အားလုံးမင်္ဂလာပါဝန်ပောင်ပင်ရာမပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ post war America ဆိုတဲ့ခေါင်းစဉ်ကိုပြောပြသွားမှာဖြစ်ပါတယ် post war ဆိုတာကတော့စစ်ပြီးတဲ့အချိန်မှာတော့ပြောတာဖြစ်ပါတယ်အဲ့တော့ America ရဲ့စစ်ပြီးတဲ့အချိန်เนาะ following World War II ဆိုဒုတိယကမ္ဘာစစ်ပြီးနောက်မှာတဲ့ American enjoyed an era of prosperity ဆိုတာကဥစ္စာပစ္စည်းကြွယ်ဝခြင်းပေါ့နော်ဆိုတော့ဥစ္စာပစ္စည်းကြွယ်ဝတဲ့ era ဆိုတာအချိန်ကာလတစ်ခုကို enjoy ဆိုတာရရှိခဲ့ပါတယ် and plenty after the hard time of Great Depressions เนาะ Great Depression ဆိုတာကကြတော့ကမ္ဘာစီးပွားပျက်ကပြောတာပါအဲ့တော့ခက်ခဲတဲ့ကမ္ဘာစီးပွားပျက်ကကြောင့် hard time เนาะခက်ခဲတဲ့အချိန်ကာလတွေအများကြီးကိုဖြတ်ကျော်ပြီးတဲ့အခါမှာသူတို့ဟာဥစ္စာကြွယ်ဝတော့အချိန်ကာလတစ်ခုကို enjoy ရရှိခဲ့ကြတယ် In 1944 1944ခုနှစ်မှာ the GI Bill GI Bill ဆိုတာဒီ bill ဆိုတာကဥပဒေပေါ့နော် GI ဥပဒေကိုပြဋ္ဌာန်းပြီးတဲ့အခါမှာ the Servicemen Readjustment เนาะ Act ဆိုတော့ GI Bill ကဘာအတွက်လဲဆိုတဲ့အခါကျတော့ Servicemen ဆိုတာကဝန်ထမ်းတွေပေါ့ဝန်ထမ်းဆိုတာကအဓိကကစစ်မှုထမ်းတွေเนาะစစ်မှုထမ်းတွေကိုပြန်ပြီးတော့မှ readjust ဆိုပြန်ပြီးတော့မှထိန်းညှိပေးတဲ့ act ဥပဒေကို GI Bill လို့ခေါ်ပါတယ်အဲ့ဒီဥပဒေကိုလွှတ်တော်ကနေပြီးတော့မှ1944ခုနှစ်မှာပြဋ္ဌာန်းနိုင်ခဲ့ပါတယ် This bill provided အဲ့တော့ဒီဥပဒေထဲမှာprovided benefit ဆိုတာကောင်းကျိုးပေါ့နော်အကျိုးရလဒ်တွေကို providedပေးထားပါတယ်ဘယ်သူတွေကိုလဲဆိုတော့ to veteran เนาะ veteran ဆိုတာစစ်မှုထမ်းတွေပေါ့နော် veteran ဆိုတာစစ်ပြန်နေစစ်ကနေပြီးတော့အနားယူသွားတဲ့သူတွေကို help them transition back into civilian life after serving their country ဆိုသူတို့နိုင်ငံအတွက်သူတို့တာဝန်ထမ်းဆောင်ပြီးတဲ့အခါ civilian life ဆိုတာအယက်သားဘဝနဲ့ပြန်ပြီးတော့ transition ဆိုတာအကူအပြောင်းလုပ်နေတဲ့အချိန်အဲ့ဒါလို့စစ်မှုထမ်းဟောင်းတွေကိုအကျိုးခံစားခွင့်ပေးတဲ့ bill GI bill ကိုသူတို့ကရေးဆွဲခဲ့ပါတယ်အဲ့တော့ under this act ဒီဥပဒေအောက်ကနေပြီးတော့ assistance was provided immediately to servicemen and women ဆိုတော့ assistance ဆိုတာအထောက်အကူတွေကိုတဲ့ဒီဝန်ထမ်းလုပ်ခဲ့တဲ့အမျိုးသားအမျိုးသမီးတွေကိုချက်ချင်းဆိုသလိုပဲသူတို့ကူညီဖို့လှုပ်ဆောင်ဖို့ဖြစ်ပါတယ် although some changes occur over time အချိန်ကာလပေါ့နဲ့အချိန်နဲ့အမျှသူတို့ကပြောင်းလဲမှုအချို့တွေ occur ဆိုတာပေါ်ပေါက်ခဲ့ပေမဲ့လေ original bill provided 3 main benefits ဆိုတာဒီဥပဒေရဲ့ငကိုရွယ်ချက်အပြင်3 main benefits ဆိုတာအကျိုးခံစားခွင့်3ခုဖြည့်စွက်ပေးထားပါတယ်တစ်ကကြတော့ subsidies education or career training နံပါတ်တစ်ခုကဘာလုပ်တာလဲဆိုတော့ subsidy ဆိုတာကထောက်ပံ့တာပညာရေးမှာထောက်ပံ့တာယင်းနှီးမြုပ်နှံနေ career training ဆိုတာကအသက်မွေးဝမ်းကြောင်းဒီသင်တန်းတွေကိုသူတို့ကထောက်ပံ့ပေးတယ်ပံ့ပိုးပေးတယ်ဆိုတော့ဒီစစ်ကနေပြန်လာတဲ့လူတွေကိုပညာဆက်တင်ခွင့်ပေးတာတို့အသက်မွေးဝမ်းကြောင်းသင်တန်းတွေကိုတက်ဖို့ရာအတွက်ငွေကြေးထောက်ပံ့တာတို့သူတို့လုပ်ပေးတယ်ဒုတိယတစ်ချက်ကတော့ guarantee low interest loan for home business or agriculture ဆိုတော့စိုက်ပျိုးရေးအတွက်ဒါမှမဟုတ်လို့ရှင်လဲလုပ်ငန်းတွေလုပ်ဖို့အတွက် business เนาะဒါမှမဟုတ်လို့ရှင်လဲအိမ်ဝယ်ဖို့ loan ဆိုတာချီးငွေပေါ့เนาะချီးငွေကို low interest ဆိုတာကအတိုးပါဆိုတော့အတိုးနှုန်းတက်တာနဲ့ချီးနိုင်ဖို့ရာအတွက်guarantee အာမခံထားပေးပါတယ်1 year of unemployment benefits ဆိုတော့စစ်ကနေထွက်လာပြီးတော့မှเนาะအလုပ်လက်မဲ့ပေါ့ unemployment တစ်နှစ်
အထိသူတို့ဟာ benefit ဆိုတာအကျိုးခံစားခွင့်ရှိတယ် if the veteran was unable to obtain work ဆိုအလုပ်မရနိုင်ဘူးဆိုရင်เนาะအဲ့ဒီစစ်မှုထမ်းဟောင်းကအလုပ်မရနိုင်ခဲ့ဘူးဆိုလို့ရှိရင်အဲ့ဒီအလုပ်သမားကိုအဲ့ဒီစစ်မှုထမ်းဟောင်းကိုထောက်ပံ့ကြေးပေးဖို့တစ်နှစ်ပေါ့နော်ဖြည့်ဆည်းပေးထားပါတယ်အဲ့တော့ the GI bill ဒီ GI bill ဆိုတဲ့ဥပဒေကနေပြီးတော့မှ give veteran the chance to get a college education เนาะ college ပညာရေးကိုရရှိဖို့အခွင့်အလမ်းတွေကိုပေးခဲ့တာဖြစ်တယ် buy a house or a farm เนาะအိမ်တွေဝယ်ဖို့လဲခြံမြေတွေဝယ်ဖို့ပြီးတော့ attend training school for particular profession ဆိုတာကိုစိတ်ဝင်စားတဲ့ profession ဆိုတာအသက်မွေးဝမ်းကျောင်းတွေတက်တဲ့ဒီအသက်မွေးဝမ်းကျောင်းပညာသင်ပေးတဲ့ကျောင်းတွေကို attend တက်ဖို့ရာအတွက်အခွင့်အလမ်းတွေပေါ်လာတယ် start a business လုပ်ငန်းတွေစဖို့အခွင့်အလမ်းတွေကိုပေးခဲ့ပါတယ်ဒီ GI Bill ကနေတော့ this enable many to marry အဲ့တော့ start families and move to the newly built suburb ဆိုတော့အခုအဲ့ဒီ GI Bill ကနေပြီးတော့မှ provide လုပ်ပေးတယ်ထောက်ပံ့ပေးတယ်ဖြည့်ဆွတ်ပေးဗာလဲပံ့ပိုးပေးတဲ့အတွက်ကြောင့်လူအများဟာเนาะလက်ထပ်လို့ရသွားပြီ start family เนาะမိသားစုကိုပြိုးထောင်လို့ရသွားပြီမိသားစုပေါ့မိသားစုဖြစ်အောင်တို့လုပ်လို့ရပါတယ်အိမ်ထောင်ရက်သားယူလို့ရပြီပေါ့ကွယ်အဲ့တော့ move to newly built suburbs ဆိုတော့အသစ်ပေါ်လာတဲ့မြို့စွန်တွေကိုလည်းပဲနေဖို့ရာအတွက်ပြောင်းရွှေ့နေထိုင်နိုင်တဲ့အခြေအနေဖြစ်လာတယ် people began buying car အဲ့တော့လူတွေကကားတွေစပြီးဝယ်စီးလာကြပြီး television set TV အစုံတွေကိုလည်းဝယ်လာနိုင်ပြီးတော့မှ other consumer goods အခြားသောလူသုံးကုန်ပစ္စည်းတွေကိုလည်းသူတို့ကဝယ်ယူလာနိုင်ပြီ also after the war စစ်ကြီးပြီးသွားတဲ့အခါမှာတော့ American moved to rebuild the European countries เนาะ American တွေဟာဥရောပနိုင်ငံကိုပြန်ပြီးတော့တည်ဆောက်နိုင်ဖို့ရာအတွက်ပြောင်းရွှေ့သွားကြတယ် that were devastated by the year of fighting ဘာဖြစ်လို့လဲဆိုတော့အဲ့ဒီနေရာတွေကစစ်ဖြစ်တဲ့အချိန်ပေါ့နော်တိုက်ခိုက်မှုလုပ်နေတဲ့အတွက်ကြောင့်မို့လို့အဲ့ဒီနေရာတွေမှာ devastated ဆိုတာကအကြီးအကျယ်ပျက်စီးထားတဲ့နေရာဖြစ်တဲ့ဥရောပနိုင်ငံတွေကိုပြန်လည်တည်ဆောက်ရေးအတွက်အမေရိကန်တွေပြောင်းရွှေ့သွားကြတယ် Secretary of State George Marshall အဲ့တော့ state ဒီနိုင်ငံရဲ့အတွင်းရေးမှုပေါ့ George Marshall ဆိုတဲ့ပုဂ္ဂိုလ်က propose a plan to help rebuild Europe in order to provide political stability and have the world economy ဆိုတော့ George Marshall ကကမ္ဘာစီးပွားရေးကိုအကူအညီပေးဖို့နဲ့political stability နိုင်ငံရေးတည်ငြိမ်မှုကို provide เนาะပေးနိုင်ဖို့ရာအတွက်ဥရောပမှာrebuild ဆိုတာပြန်လည်တည်ဆောက်ရေးမှာကူညီနိုင်မဲ့အစီအစဉ်တစ်ခုကို propose တင်ပြခဲ့ပါတယ်အဲ့တော့ Congress လို့ခေါ်တဲ့ဒီညီလာခံကနေပြီးတော့မှ Economic Operation Act of 1948 1948ခုနှစ်မှာစီးပွားရေးအရာပူးပေါင်းဆောင်ရွက်မှုအဥပဒေကိုပြဋ္ဌာန်းပေးနိုင်ခဲ့ပါတယ်အဲ့ဒီပြဋ္ဌာန်းထားတဲ့စီမံကိန်းပေါ့နော်အစီအစဉ်ကို Marshall Plan လို့လည်းခေါ်ကြပါတယ် which help to restore productivity in the area of agriculture and industry အဲ့တော့သူတို့တွေကနော် agriculture စိုက်ပျိုးရေးနဲ့ industry ဆိုတာစက်မှုလုပ်ငန်းရပ်ဝန်းတွေမှာပြန်ပြီးတော့မှအလုပ်တွေဖြစ်ပေါ်လာဖို့ရာအတွက်ကူညီပေးခဲ့ကြပါတယ် prevented famine เนาะအဲ့ဒီအလုပ်တွေကငတ်မွတ်ခေါင်းပါခြင်းကိုအကာအကွယ်ပေးနိုင်ခဲ့တယ် help the nation of Europe avoid political chaos เนาะပြီးတော့မှဒီဥရောပနိုင်ငံကိုလည်းပဲနိုင်ငံရေးမတည်ငြိမ်မှုပေါ့เนาะ chaos ဆိုတာကစုံစီနှစ်ပါးဖြစ်နေတာအဲ့တော့အဲ့ဒီနိုင်ငံရေးမတည်ငြိမ်မှုတွေကိုရှောင်ရှားနိုင်ဖို့ရာအတွက်ဥရောပရဲ့နိုင်ငံတွေကိုလည်းပဲသူတို့ကကူညီပေးနိုင်ခဲ့ပါတယ်အဲ့ဒီတော့ဒီ
ဒီနေ့ခေါင်းစဉ်ကတော့ဒီလောက်ပဲဖြစ်ပါတယ်အဲ့တော့အမေရိကန်ရဲ့စစ်ပြီးကာလပေါ့နော်စစ်ပြီးဒုတိယကမ္ဘာစစ်ပြီးတဲ့အချိန်မှာသူတို့ကအရန်ကိုကြွယ်ဝတဲ့အချိန်ကာလတစ်ခုသူတို့ရခဲ့တယ်အဲ့ဒီကာလမှာပဲသူတို့ကစစ်မှုထမ်းဟောင်းတွေကိုကူညီပေးနိုင်ဖို့ရအတွက်စစ်မှုထမ်းဟောင်းခံစားခွင့်ပေါ့နော် GI Bill ကိုသူတို့ပြဋ္ဌာန်းနိုင်ခဲ့ပါတယ်အဲ့ဒီ GI Bill အရသူတို့ဟာအဓိကအားဖြင့်ခံစားခွင့်၃ခုရခဲ့ပါတယ်ပထမတစ်ခုကကြတော့ပညာရေးဆက်ပြီးတော့သင်ယူခွင့်နဲ့ဒီတင်တန်းပေါ့နော်အသက်မွေးဝမ်းကြောင်းတင်တန်းလို့ပြောရမှာလားလေ့ကျင့်ရေးပေါ့နော်လေ့ကျင့်ရေးအသက်မွေးဝမ်းကြောင်းလေ့ကျင့်ရေးသင်တန်းကျောင်းတွေကိုတက်ရောက်ခွင့်မှာသူတို့ကို subsidize ဆိုတာပံ့ပိုးပေးခဲ့ကြပါတယ်အဲ့ဒီအပြင်မှာအတိုးနှုန်းတက်တာနဲ့ငွေချီးနိုင်ပြီးတော့အဲ့ဒီငွေတွေနဲ့အိမ်တွေဝယ်လို့ရမယ်လုပ်ငန်းတွေတည်ထောင်လို့ရမယ်ဟလာစိုက်ပျိုးရေးတွေစပြီးတော့လုပ်လို့ရမယ်နောက်တစ်ခုကကြတော့အကယ်၍ဒီစစ်မှုထမ်းဟောင်းပေါ့ veterans ကတစ်နှစ်unable to obtain work ဆိုတာအလုပ်မရနိုင်ခဲ့ဘူးဆိုလို့ရှိရင်အဲ့ဒီပုံကိုအလုပ်လက်မဲ့ခံစားခွင့်ဆိုပြီးတော့မှထပ်ပြီးတော့တစ်နှစ်သူတို့ကိုထောက်ပံ့ထားတာရှိပါတယ်အဲ့တော့ GI Bill ကနေပြီးတော့မှဒီစစ်မှုထမ်းဟောင်းတွေကိုcollege ပညာရေးတင်ယူခွင့်ရလာစေသလိုအိမ်ကြီးဝယ်နိုင်လာတယ်ကျောင်းတွေကိုနစ်သက်တဲ့အသက်မွေးဝမ်းကျောင်းတွေကိုရွေးချယ်တက်ရောက်ဖို့အခွင့်ရလာတယ်လုပ်ငန်းတွေစလုပ်နိုင်ဖို့အခွင့်အလမ်းတွေရလာတယ်အဲ့တော့သူတို့တွေကအဲ့ဒီထောက်ပံ့ကြေးတွေယူပြီးတော့မှမိသားစုတွေစကြတယ်ဟလားအိမ်တွေကိုထိုးမျိုးပြင်မှာအိမ်တွေဆောက်နိုင်ကြတယ်အဲ့ဒီအပြင်မှာဒီနိုင်ငံတော်ရဲ့အတွင်းရေးမှူးပေါ့နော် George Marshall ဆိုတဲ့ပုဂ္ဂိုလ်ကဥရောပရဲ့ဒီမတည်ငြိမ်တဲ့နိုင်ငံရေးအခြေအနေတွေတည်ငြိမ်လာဖို့ရာအတွက်နဲ့ကမ္ဘာစီးပွားရေးကိုကူညီပေးနိုင်ဖို့ရာအတွက်သူကဥရောပမှာပြန်လည်တည်ဆောက်ရေးမှာအကူအညီပေးနိုင်မဲ့စီမံကိန်းတစ်ခုကိုတင်ပြခဲ့ပါတယ်အဲ့လိုတင်ပြလိုက်တဲ့အတွက်ကြောင့် Congress ကနေပြီးတော့ပေါ့နော်ဒီလွှတ်တော်ကနေပြီးတော့မှအဲ့ဒါကိုလက်ခံစီးပွားရေးအရာဥပေါင်းဆောင်ရွက်ခြင်းဆိုတဲ့ဥပဒေတာကိုပြဋ္ဌာန်းခဲ့ပြီးတော့အဲ့ဒီဥပဒေကိုတော့ Marshall Plan လို့နာမည်တွင်ခဲ့ပါတယ်အဲ့ဒီMarshall Plan အရသူတို့ဟာရခင်ကစက်မှုလုပ်ငန်းဒီစိုက်ပျိုးရေးလုပ်ငန်းနေပေတွေကနေပြီးတော့မှကုန်ထုတ်လုပ်မှုတွေကိုငကိုအတိုင်းပြန်ရအောင်ကူညီပေးနိုင်ခဲ့တယ်ငတ်မွတ်ခေါင်းပါမှုကနေပြီးအကာအကွယ်ယူနိုင်ခဲ့တယ်ဒီဥရောပရဲ့နိုင်ငံရေးမတည်ငြိမ်မှုတွေကိုလည်းပဲကူညီပေးနိုင်ခဲ့တယ်ဆိုတာကိုသိရပါတယ်အဲ့တော့ဒီနေ့ခေါင်းစဉ်ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်လိုအပ်တဲ့လူတွေစီရောက်အောင်အခမဲ့ပေါ့နော်တင်ယူခွင့်ရအောင်လို့ဒီဗီဒီယိုကိုဆက်ပြီးတော့မှဝင်ငါပေးသွားကြပါ share လုပ်ပေးခြင်းအပြင်ဆက်ပြီးတော့ပညာဒါနယူသွားကြရအောင်လို့တောင်းဆိုချင်ပါတယ်ကျေနပ်မင်းတို့လည်းပဲယူဆပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်အားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးကပါဆိုင်အောင်တောင်းဘိုင်ကုန်းကဘိုင်